င်္ဂလာပါအခုဒီဗီဒီယိုထဲမှာတော့အင်တာနက်သုံးရင်เนาะကျွန်တော်တို့ဘာတွေဖြစ်သွားလဲဆိုတဲ့အကြောင်းတွေကို sharing လုပ်ပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးကိုမစခင်ကျွန်တော်ရဲ့ဒီ channel လေးကို subscribe လုပ်ထားပေးပါနောက်ပြီးတော့ဒီ notification bell လေးကိုလည်း on ထားပေးပါဒါမှနောက်ကျွန်တော်ဗီဒီယိုသစ်တွေတင်တဲ့အချိန်မှာသိအောင်လို့ပေါ့နော်အဲ့တော့အခုဒီဗီဒီယိုကိုစကြည့်လိုက်အောင်အင်တာနက်သုံးရင်ဘာတွေဖြစ်သွားလဲအဲ့တော့တကယ်တမ်းကတော့အင်တာနက်သုံးရင်ပေါ့မဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီ ID မှာ network connection တခုခုချိန်လိုက်တဲ့ဆိုရင် basic အနေနဲ့ဒီအချက်လက်တွေအခုပြောမယ့်အချက်လက်တွေဖြစ်သွားတယ်အင်တာနက်သုံးတယ်ဆိုတာကတော့ကျွန်တော်အလွယ်တကူပြောလိုက်တာဖြစ်တယ်ဥပမာကိုကနေပြီးတော့ website ကိုကြည့်တာပဲဖြစ်ဖြစ်เนาะဒါမှမဟုတ်ရင်Viber call ခေါ်တာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ကိုယ့်ရဲ့ဒီအလုပ်မှာဒီ print ထုတ်လိုက်တာပဲဖြစ်ဖြစ်ပေါ့နော်ဘယ်လိုမျိုးဒီ network connection ဒီစပြီးတော့ connect လုပ်မယ်ဆိုရင်ဒါမျိုးအခုပြောမယ့်အချက်လက်တွေက basic အချက်လက်တွေဖြစ်သွားတယ်เนาะအဲ့တော့ကျွန်တော်တို့ဒီမှာဆိုရင်တွေ့ရတဲ့အတိုင်းပဲနေ့တတူကလူတွေကဆိုရင်အင်တာနက်ကိုအသုံးပြုနေကြတယ်သူတို့ရဲ့education နဲ့အတွက်ပဲဖြစ်ဖြစ်ပေါ့နော်ပညာရေးအတွက်ပဲဖြစ်ဖြစ်အလုပ်ကိုင်းရှာဖွေရေးအတွက်ပဲဖြစ်ဖြစ်လေ့လာရေးအတွက်ပဲဖြစ်ဖြစ် entertainment အတွက်ပဲဖြစ်ဖြစ်ဒီအင်တာနက်ပေါ်မှာဥပမာပြောရင်ကျွန်တော်တို့ line ပေါ်မှာရှိနေကြတယ်ပေါ့လူတွေအများစုကအဲ့တော့ဒီ line ပေါ်သုံးပြီးတော့ network connect လုပ်နေကြတယ်အဲ့တော့network connection လုပ်တဲ့အချိန်မှာဘာတွေဖြစ်သွားလဲဆိုတာကိုတော့လူတော်တော်များများမသိကြဘူးပေါ့နော်ပုံမှန် user အနေနဲ့မသိကြဘူးဒါပေမဲ့ IT ကိုလေ့လာမဲ့လူဒါမှမဟုတ်ရင်ဒီ IT နည်းပညာကိုစိတ်ဝင်စားတဲ့လူတွေကတော့ဒီအကြောင်းအရာတွေကိုသိထားတယ်ဆိုရင်ပို့ပြီးတော့ကိုယ့်အတွက်အကျိုးရှိတယ်ပေါ့နော်ဥပမာကို IT နဲ့ပတ်သက်တဲ့ပြဿနာတစ်ခုကိုတက်တယ်ဆိုရင်ဘယ်နေရာမှာဘယ်လိုမျိုးကိုကနေပြီးတော့လိုက်ပြီးတော့trouble shoot လုပ်ရမလဲစစ်ဆေးရမလဲစတာတွေကိုအလွယ်ကူသိရှိနိုင်တယ်အဲ့တော့ဒီအခုပြောမယ့်အကြောင်းအရာတွေကတော့ behind the scene ပေါ့နော်ကိုယ့်ရဲ့ network connection လုပ်မဲ့ဒီ network connection လုပ်တဲ့အချိန်မှာဖြစ်သွားတဲ့အနောက်ကဘယ်လိုမျိုးအဆင့်တွေဖြစ်သွားလဲဆိုတာကိုဒီမှာ sharing လုပ်ပေးမှာပါအဲ့တော့ဥပမာအနေနဲ့ဒီမှာကြည့်မယ်ဆိုရင် user တယောက်ကနေပြီးတော့သူ့ရဲ့ Facebook ကိုကျွန်တော်တို့ဖွင့်မယ်ပေါ့နော်ဥပမာဒီမှာ www.facebook.com ဆိုပြီးတော့ရိုက်လိုက်မယ်ဆိုရင်ပုံမှန်ဆိုရင်တော့ကျွန်တော်တို့ Facebook page ကိုယ့်ရဲ့ဒီ browser ထဲမှာမြင်ရမယ်ပြီးတော့ login ဝင်ပြီးတော့ကျွန်တော်တို့ Facebook ကိုသုံးမယ်ပေါ့နော်ဒါကပုံမှန်user မြင်ရမယ်သိတဲ့အချက်လက်ပေါ့နော်အဲ့တော့ဒီရဲ့အနောက်မှာသူဒီ www.facebook.com ဆိုပြီးတော့အခုရိုက်လိုက်တယ်ပေါ့နော်အခုရိုက်လိုက်တဲ့အချိန်မှာဘာတွေဖြစ်ပျက်သွားလဲဆိုတဲ့ဟာကိုတော့ကျွန်တော်တို့ခုနကပြောခဲ့သလိုပဲပုံမှန်လူ user အနေနဲ့မသိဘူးသိဖို့လဲကျွန်တော်တို့စိတ်ဝင်စားကြဘူးပေါ့နော်ပုံမှန်အားဖြင့်ဆိုရင်အဲ့တော့ဒါကဒီ web page ကိုဥပမာအနေနဲ့ပြတာ web page မှာတည်းမဟုတ်ဘူးကျွန်တော်တို့ဒီခုနကပြောသလို email ဖွင့်တာပဲဖြစ်ဖြစ် Fiverr call ခေါ်တာပဲဖြစ်ဖြစ်ဘယ်လိုမျိုး network connection ကိုလောက်တာပဲဖြစ်ဖြစ်ပေါ့နော်အခုပြောမယ့်အချက်လက်တွေကတူတူပဲလို့ပြောလို့ရတယ်ပေါ့နော်အဲ့တော့ဒီမှာဆက်ပြီးတော့ကြည့်မယ်ဆိုရင် user ကနေပြီးတော့ facebook.com ဆိုပြီးတော့ရလိုက်တယ်ပေါ့နော်အဲ့တော့ရလိုက်တယ်ဆိုရင်ပထမဦးဆုံးအနေနဲ့သူက line ပေါ်မှာကျွန်တော်တို့တက်ပြီးတော့ရှာရမယ် line ပေါ်မှာတက်ပြီးတော့ရှာမယ် internet ပေါ်မှာတက်ပြီးတော့ရှာမယ် internet ဆိုတော့တကယ်တမ်းကတော့ကျွန်တော်တို့ဒီတစ်ကမ္ဘာလုံးမှာရှိတဲ့ computer တွေ network တွေ system တွေအချင်းချင်းချိတ်ဆက်ထားတဲ့ internet web connection ပေါ့နော်အဲ့တော့ internet ပေါ်မှာတက်ပြီးတော့ရှာတယ်အဲ့တော့ကျွန်တော်တို့ပုံမှန် user ဆိုရင်တော့ဒါ wifi မိတယ်ပေါ့နော် wifi မိတယ် wifi line ကျနေတယ် wifi မိနေတယ်ဒါလောက်ကျွန်တော်တို့ပြောကြတယ်အဲ့တော့ဒီတက်ပို့ပြီးတော့ထဲထဲဝင်ကျွန်တော်တို့ကြည့်မယ်ဆိုရင် internet ပေါ်မှာတက်ပြီးတော့ရှာတယ်ဒီ facebook.com ဆိုတဲ့ web page ကိုပေါ့နော်အဲ့တော့ facebook.com ဆိုတဲ့ web page ကိုကျွန်တော် internet ပေါ်မှာတက်ပြီးတော့ရှာတယ်
အဲ့ဒီ web page ကတကယ်တမ်းတော့ကျွန်တော်တို့ဒီကဘာကြီးရဲ့เนาะတနေရာမှာရှိတဲ့ကျွန်တော်တို့ခေါ်မယ်ဆို data center ပေါ့နော် data center တွေက server ထဲမှာ web page ရှိတယ်အဲ့တော့ဘယ်နေရာမှာရှိမလဲဆိုတာတော့ဒါသူ့ပုံမှာမူတည်တယ်ပေါ့နော်အဲ့တော့အဲ့ဒီအခုတွေ့ရတဲ့ကျွန်တော်တို့ဒီထားပါတော့ဒီတနေရာက data center ဒီ data center ဒီ Facebook ရဲ့ data center လည်းဖြစ်မယ်သူရဲ့ဒီ service provider cloud ဥမာ cloud တွေဆိုရင် cloud လုပ်တဲ့ data center တွေလည်းဖြစ်မယ်အဲ့ထဲမှာရှိတဲ့ server ထဲမှာအဲ့ web page ရှိတယ်အဲ့တော့အဲ့ web page ကို user ကနေပြီးတော့လှမ်းပြီးတော့ connect လုပ်ပြီးတော့ကြည့်မှာပေါ့နော်အဲ့တော့ဒါကတော့ basic သဘောတရားပေါ့ဒါမျိုးလှမ်းပြီးတော့ network ချိတ်လိုက်တယ်ဒီထဲက data center တွေက server တစ်လုံးလုံးရဲ့ဒီထဲမှာ page ရှိတယ်เนาะအဲ့တော့ page ကိုလှမ်းပြီးတော့connect လုပ်တယ်ချိန်မယ်အဲ့တော့အဲ့ page ကနေပြီးမှကိုယ့်ရဲ့ computer ရဲ့เนาะ browser ထဲမှာကျွန်တော်တို့ရလာပြီးတော့ဒီ facebook.com ဆိုတဲ့ web page ကိုမြင်ရမယ်အဲ့တော့ဒါကတော့ခုနကဖြစ်သွားတဲ့ဒီအချက်လက်တွေဒီကနေ user ကနေပြီးတော့ဒီ internet ပေါ်မှာရှာပြီးတော့အဲ့ဒီတွေ့တဲ့ web page ကိုကိုယ့်ရဲ့ computer ထဲကို download ဆွဲလိုက်တယ်ဆွဲပြီးတော့ကိုက facebook.com ကို login ဝင်ပြီးတော့သုံးတယ်ပေါ့နော်အဲ့တော့ login ဝင်တယ်ဆိုရင်လည်း user name password ထည့်တယ် login ဆိုရင်လည်းသူကအဲ့ဒီ server ကိုသွားပြီးတော့စစ်တယ်ဒီ user name password ကမှန်လားမမှန်ဘူးလားမှန်တယ်ဆိုရင်ကို login ပေးဝင်တယ်ပေါ့အဲ့တော့အဲ့မျိုး connection တစ်ခုစောက်ရတယ်ပေါ့နော် connection တစ်ခုရှိတယ်အဲ့တော့ဒီ connection တွေက connection ဒါမျိုး step တွေကအရန်မြန်တဲ့အတွက်ကိုတွေဆိုရင်သိပြီးတော့မသိတာလားဘူးเนาะဥပမာ facebook.com enter လို့ခေါက်လိုက်တာနဲ့ browser ကချက်ချင်းမြင်ရတယ်ဒါပေမဲ့အနောက်မှာဖြစ်ပျက်သွားတာတွေကအဲ့မျိုးဒီ internet ပေါ်မှာလိုက်ရှာတယ်ဘယ်မှာရှိလဲပြီးတော့တွေ့တဲ့ဟာကိုကိုယ့်ရဲ့ computer ကို download ချတယ် connection setup လုပ်တယ်ပေါ့နော်အဲ့တော့အဲ့ဒါဆိုရင်ဒီမှာတွေ့ရတဲ့အတိုင်းဒါမျိုးအခြေအနေမှာနှစ်ခုရှိတယ်ပေါ့နော်အဲ့တော့ဆိုဒီမှာ user ကကျွန်တော်တို့ client ဆိုတဲ့ role ရှိတယ်ခုနကတော့တွေ့တဲ့ web page ကိုထည့်ထားတဲ့ဟာက server အဲ့တော့ network connection တစ်ခုမှာ client server ဆိုပြီးတော့အသုံးအနှုန်းရှိတယ်ခေါ်ဝေါ်ရှိတယ်เนาะ client ကတော့ကျွန်တော်တို့ service ကိုယူသုံးတဲ့လူက client service ပေးတဲ့လူက server အဲ့တော့ဒီမှာဆိုရင်အလွယ်ပြောမယ်ဆိုရင် client ကဒီ web server ပေါ့နော် Facebook server တွေက web page ကိုကျွန်တော်တို့ယူလိုက်တယ် connection setup လုပ်ပြီးတော့ download ဆွဲပြီးတော့ web page ကြည့်တယ်ပေါ့ဒါကweb page မှာနေမဟုတ်ဘူးခုနကပြောခဲ့သလို email နေ Fiverr နေအကုန်လုံးကဒီဟာမျိုး server နဲ့ client နဲ့ connection လုပ်ပြီးတော့ကျွန်တော်တို့ချိတ်ဆက်ပြီးတော့အသုံးပြုရတာဖြစ်တယ်အဲ့တော့အဲ့ဒါဆိုရင်ကျွန်တော်တို့ step တွေကိုကြည့်အောင်ပေါ့နော်ခုနကတော့ဟာတွေကိုမှာဆိုရင်ဒီမှာ client နဲ့ server ဆိုတဲ့ role တွေရှိတယ် client နဲ့ server role မှာဘာတွေဖြစ်သွားလဲဆိုတဲ့ဟာကိုပို့ပြီးတော့ deep ကျွန်တော်တို့ကြည့်မယ် technically ကြည့်မယ်ဆိုရင်ဒီမှာ client ရှိမယ်ဒီမှာကျွန်တော်တို့ server ရှိမယ်အဲ့တော့ပထမဦးဆုံးခုနကပြောတဲ့ network connection ကျွန်တော်တို့လုပ်ရမယ် client နဲ့ server တယောက်နဲ့တယောက် network connection ရပြီ network connection ရပြီဆိုမှเนาะအဲ့လို network connection ရဖို့အတွက်အရင်ဆုံးကျွန်တော်တို့က client ကဘာလုပ်ဖို့လိုလဲဆိုတော့ www.facebook.com ဆိုပြီးတော့ခုနက web browser ထဲမှာရိုက်လိုက်တယ်ပေါ့နော်အဲ့တော့www.facebook.com ကကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ FQDM เนาะ fully qualified domain name ဆိုပြီးတော့ခေါ်တယ်အဲ့ကျွန်တော်ဒီအရောင်ကြည့်လိုက်အောင်နော်အဲ့တော့အဝါရောင်နဲ့ပဲလို့ FQDM fully qualified domain name ဒါကဘာလို့ဆိုအလွယ်ပြောရမယ်ဆိုရင်ကျွန်တော်တို့နာမည်ပဲနာမည်သုံးပြီးတော့ကျွန်တော်တို့ facebook.com ဆိုတဲ့နာမည်ကိုသုံးပြီးတော့ရှာတယ်ပေါ့နော်ဒီ facebook.com ဘယ်မှာရှိလဲဆိုပြီးတော့အဲ့တော့တကယ်တမ်းကျွန်တော်တို့ဒီ computer တွေ network တွေမှာဒီတယောက်နဲ့တယောက်ရှာတယ်တယောက်နဲ့တယောက်အချက်လက်တွေပို့တယ်ဆိုရင်ဒီနာမည်နဲ့မသုံးဘူးကျွန်တော်တို့ဘာနဲ့သုံးလဲဆိုတော့ IP address လို့ခေါ်တဲ့ addressing နဲ့သုံးတယ်ပေါ့နော်အဲ့တော့ IP address ဆိုတဲ့ addressing နဲ့သုံးတယ်အဲ့တော့သိရမှာကပထမတစ်ချက်ကဒီ name ကလူတွေ familiar ဖြစ်တယ်
ဒီ IP address ကကြတော့ computer တွေ networking တွေလုပ်တဲ့ချိန်မှာအသုံးပြုတဲ့ addressing ဘာဖြစ်လို့လဲဆိုတော့လူတွေကကျွန်တော်တို့ဒီ address တွေကိုမှတ်မိဖို့ဆိုတာမလွယ်ဘူးပေါ့နော်ဥပမာ123 ပဲထားတော့အဲ့မျိုးထက်နာမည်ကိုပို့ပြီးတော့လွယ်လွယ်ကူကူမှတ်မိနိုင်တယ်နောက်ပြီးတော့အခုနောက်ပိုင်းကျွန်တော်တို့ဒီ cloud တွေအသုံးများလာတဲ့အချိန်မှာဒီ IP တွေကဘယ်တော့မှကျွန်တော်တို့အများစုအဖြစ်เนาะအများစုအဖြစ် fix ဖြစ်မနေဘူးအသေးဖြစ်မနေဘူးအများတန်းပြောင်းနေတယ်ဥပမာဒီသူ့ရဲ့ load balancing လုပ်တယ်ဘယ်ကိုယ့်နိုင်ငံနဲ့နီးတဲ့နေရာ server ရှိကလမ်းပြီးတော့ယူတယ်ဒါမှမဟုတ်ရင် server down နေတခြား server ရှိကယူတယ်အဲ့တော့ဒီ IP တွေက fix ဖြစ်မနေဘူးအဲ့အတွက်ဒီ IP ကိုကျွန်တော်တို့ကမှတ်ထားလို့အဆင်မပြေဘူးအသုံးပြုဖို့လည်းအဆင်မပြေဘူးပေါ့နော်အဲ့တော့လူတွေအနေနဲ့ကတော့ကျွန်တော်တို့ FQDM ကိုသုံးတယ် network connection ချိန်ရင် IP address ကိုသုံးပြီးတော့ချိန်တယ်အဲ့တော့အဲ့ဒီကျွန်တော်တို့ network connection ချိန်ဖို့အတွက်ဒီနာမည်ကိုကျွန်တော်တို့ IP address ကိုပြောင်းတာကြတော့ဘာလို့ခေါ်လဲဆိုတော့ name resolution လုပ်ပေးတယ်ပေါ့နော် name resolution လုပ်တယ်အဲ့တော့ name resolution လုပ်တယ်ဆိုရင်နှစ်မျိုးရှိမယ်เนาะအဲ့တော့နှစ်မျိုးရှိမယ်ဒီမှာဆိုရင်ကျွန်တော် local host file ရှိမယ် DNS ဆိုတဲ့ဟာရှိမယ် local host file ကကြတော့ဗာလဲဆိုတော့ကိုယ့်ရဲ့ computer ထဲမှာဒီ file လေးတစ် file ရှိတယ်အဲ့ဒီ file ကခုနကပြောတဲ့နာမည်နဲ့ဒီ IP address ကို mapping လုပ်ပေးထားတယ်ဥပမာ facebook.com ဆိုရင်ဘယ်ဟာ Google ဆိုရင်ဘယ် IP အဲ့တော့ခုနကပြောခဲ့သလို IP တွေကအများအားပြောင်းနေတယ်ကျွန်တော်တို့မှတ်မိဖို့လည်းအဆင်မပြေဘူးဆိုတော့ဒီ local host files ကတော့အသုံးပြုတာနည်းတယ်ဒါပေမဲ့ကွန်ပျူတာကသူ့ရဲ့ local host file ကိုအရင်စစ်မယ် www.facebook.com ရှိလားမရှိဘူးဆိုရင်သူ့ရဲ့ DNS server ကိုစစ်မယ်အဲ့တော့ local host file ကကျွန်တော်တို့ဒီမှာတွားကြည့်လို့ရတယ်ကိုယ့်ရဲ့ကွန်ပျူတာထဲမှာတွားပြီးတော့ကြည့်လို့ရပါတယ်เนาะ C အောက်က Windows အောက်က system32 driver etc host ပေါ့နော်ဒါ Windows PC တွေမှာဒီလမ်းကြောင်းကနေတွားပြီးတော့ကြည့်လို့ရတယ်အဲ့တော့အဲ့မှာ host HOSTS host ဆိုတဲ့ file လေးရှိတယ်အဲ့ file လေးကိုဖွင့်ပြီးတော့ကြည့်လို့ရတယ်အဲ့လိုမှဒီ host ထဲမှာမရှိဘူးဆိုရင်ကွန်ပျူတာက DNS မှာဆက်ပြီးတော့ရှာတယ် DNS ဆိုတာကတော့ကျွန်တော်တို့ domain name system domain name server ပေါ့နော်သူ့ရဲ့တာဝန်ကဒီ name နဲ့ IP နဲ့ကိုဒါပြောင်းပေးတယ်လို့လွယ်ပြောလို့ရတယ်ပေါ့နော်တခြား function တွေလည်းရှိတယ်အဲ့တော့ DNS ကိုရှာတယ်အဲ့တော့ DNS ကိုကြတော့ဒီကွန်ပျူတာကဘယ်လိုမျိုးသိမလဲပေါ့နော်အဲ့တော့ဘယ်လိုမျိုးသိမလဲဆိုတော့ဒါမျိုး DNS တွေကိုရှာဖို့ဒီ IP address တွေကိုသုံးပြီးတော့ connect လုပ်ဖို့အတွက်ပထမဦးဆုံးကျွန်တော်တို့ရဲ့ကွန်ပျူတာမှာဘာရှိရမလဲဆိုတော့ IP address ရှိရမယ် IP address assign လုပ်ထားရမယ်ကိုယ့်ရဲ့ကွန်ပျူတာမှာလည်း IP address ရှိရမယ်ဒီ server မှာလည်း IP address ရှိတယ်ဒါမှသူတို့ချင်းချင်းဆက်သွယ်လို့ရတယ်ပေါ့နော်အဲ့တော့ IP address assign လုပ်တဲ့ချိန်မှာဒီ DNS server တွေရဲ့ IP ကိုလည်းထည့်ပေးထားတယ်ဒီမှာ DNS server ဘယ် IP ကိုသွား DNS server ကိုသွားခြင်းဘယ် IP ကိုသွားဆိုတဲ့ information တွေဒီမှာထည့်ပေးထားတယ်အဲ့တော့ဒီဟာကိုလည်းကျွန်တော်ရဲ့အရင်ပြီးခဲ့တဲ့ video တွေမှာ sharing လုပ်ပေးထားပါတယ်အဲ့တော့ဒီဘက် down ကပေါ်လာတဲ့link ကနေသွားပြီးတော့ဒီကိုယ့်ရဲ့ကွန်ပျူတာထဲမှာ IP address ဘယ်လိုမျိုးရှာလို့ရလဲ DNS server တွေဘယ်လိုမျိုးထားလဲဆိုတာကိုsharing လုပ်ပေးထားတာရှိတယ်အဲ့တော့အဲ့ video လေးမှာသွားပြီးတော့ကြည့်လို့ရပါတယ်အဲ့တော့ဒီ name resolution လုပ်ပြီးသွားပြီ IP address ရပြီဆိုတော့မှဒီ client ကဒီ IP ကိုသုံးပြီးတော့ဆက်သွယ်မယ်ပေါ့နော်အဲ့တော့ဒီသူ့ရဲ့အောက်မှာကျွန်တော်တို့ကနောက်ထပ် level တွေရှိသေးတယ်ဥပမာသူ့ရဲ့ gateway ရှာတဲ့ဟာတွေ ARP resolution တွေနောက် MAC address တွေ MAC address ဆိုတာကတော့နောက်ထပ်တစ်ဆင့်ဒီ network device တွေเนาะဒီ switching လုပ်တဲ့အချိန်မှာအသုံးပြုတဲ့ layer 2 addressing ဒါကတော့ layer 3 addressing အဲ့တော့ IP address အကြောင်းကိုလည်းကျွန်တော်အရင် share ခဲ့တဲ့ video တွေရှိတယ် basic networking ဆိုပြီးတော့အဲ့မှာသွားပြီးတော့ရှာကြည့်လို့ရပါတယ်ဒီတောင်းမှာပေါ်လာပါလိမ့်မယ်ဒါမှမဟုတ်ကျွန်တော်ရဲ့ YouTube channel တွေက playlist ထဲမှာသွားရှာကြည့်လို့ရတယ်အဲ့တော့သူ့ဒီဟာတွေတော့ကျွန်တော်မပြောတော့ဘူးเนาะအောက်ကဟာတွေကိုအဲ့တော့ဒီ IP address ကိုသိသွားပြီ IP address ကိုသိသွားပြီဆိုမှ user ကဘာလုပ်လဲဆိုတော့သူ့ရဲ့ request facebook.com ပြီးတော့သူ့ရဲ့ source IP ပေါ့နော်ဥပမာသူ့ရဲ့ IP က 10.10.10.10သူ့ရဲ့ destination လို့ခေါ်တယ် destination IP ကခုနတုန်းက name resolution လုပ်ထားတဲ့123.123.123ပေါ့နော်ဒါဥပမာပေးထားတဲ့ IP အဲ့တော့အဲ့ IP ကိုဒီ packet လုပ်ပြီးတော့
သူက internet ပေါ်မှာပို့လိုက်မယ်အဲ့တော့ internet ပေါ်မှာပို့သွားပြီဆိုရင်ဒီ information တွေကိုသုံးပြီး internet ကနေပြီးတော့သူသွားခြင်းတဲ့ server ရှိကိုပို့ပေးလိမ့်မယ်ပေါ့နော်အဲ့တော့ S server ရှိကိုရောက်သွားမယ် S server ရှိကိုရောက်သွားပြီဆိုမှကျွန်တော်တို့ဒီသူ့ရဲ့เนาะဒီသူတောင်းတဲ့ web page ကိုကျွန်တော်တို့ဒီ client ကိုပြန်ပြီးတော့ပေးတယ်ပေါ့နော်အဲ့တော့ဒါကတော့เนาะကျွန်တော်အခုဒီ internet သုံးရင်ဒါမှမဟုတ်ရင်အလွယ်ပြောမယ်ဆိုရင် internet သုံးရင်ပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ web page ကြည်တာပဲဖြစ်ဖြစ် Viber call ခေါ်တာပဲဖြစ်ဖြစ် Messenger သုံးတာပဲဖြစ်ဖြစ်ဒီ network connection တစ်ခုခုလုပ်မယ်ဆိုရင်ဒီအဆင့်တွေကျွန်တော်တို့ဖြစ်သွားတယ်အဲ့တော့အဲ့ဒီဟာတွေကိုကျွန်တော်တို့ network engineer တယောက်အနေနဲ့ဆိုရင်တော့တည်ထားဖို့လိုတယ်ဒါမှမဟုတ်ရင် IT ထဲမှာကိုကတခြား IT professional အလုပ်တွေလုပ်တယ်ဆိုရင်လည်းဒီဟာတွေကိုသိထားတယ်ဆိုရင်တနေရာမှာကျွန်တော်တို့ issue ဖြစ်တယ်ပေါ့နော်ပြဿနာဖြစ်တယ်ဆိုရင်အလွယ်တကူစဉ်းစားပြီးတော့ဖြေရှင်းလို့ရတယ်ပေါ့နော်အဲ့တော့ဟုတ်ကဲ့ပါအခုလိုမျိုးအချိန်ပေးပြီးတော့ကျွန်တော်တို့ကြည့်ရှုပေးတာကျေးဇူးတင်ပါတယ်အဲ့တော့ဒီဗီဒီယိုလေးကအကျိုးရှိမယ်ဆိုရင်ဒီဗီဒီယိုလေးကိုlike လုပ်ခဲ့ပေးဖို့လည်းတောင်းဆိုချင်ပါတယ်အဲ့တော့နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်ကျေးဇူးတင်ပါတယ်